자, 자.
ုတ်မှာဖမ်းသွားတယ်လို့ကြားလို့ပြောအဲ့ဒါမျိုးလုံးထွက်နေကြတာခုချိန်นี่เบဘက်ကနေเบไลท์လို့လိုက်ရမယ်မသိဖြစ်ไลท์လို့လိုက်ရတာไลท์ไลท์ကျေးဇူးရှင်မောင်ကအကောင်ပါလေးပါသွားတယ်လို့ပေါ်တာဆွဲတယ်လို့လို့လည်းလောက်သွားတာအခုဟာเจ้ามาตาโกไม่ปิดนี่เนาะดีแล้วเปลี่ยนตัวแล้วปูเนี่ยอ่ะเนาะอือรู้จังแล้วนี่ป่ะมีเนี่ยงาแล้วน้องปองก็วินรู้อย่างเลยเอาพี่ปองก็วินรู้โหตรุอ่ะบ่าวปอร์ตาซ้วยน่ะล่ะบ่าหลุดน่ะเนาะแกไม่รู้เยซูเช็ดกองมาเลยสุเมียแหละตรุมวยก็ยาวมวยก็ยาวเลยดูยีซูดิแน่แม่ลูกเจนแน่แม่ลูกแต่จ้าลูกเจนแน่แม่เพิ่นโกว่านี่ล่ะบ่เปียนะโอ้ยคุณโหเจนแน่มาลูกจ้อลูกเจนแน่ของไลน์นี่จ้าบ่ล่ะครับเจนแล้วมาแจ้งนี่เนาะเจนแล้วมาแจ้งนี่เนาะฮัลโหลเจนแล้วมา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 မျိုးတို့ရေเจนแล้วมาเนาะเจนแล้วจ้ะมาจ้ะมาแล้วยศจองแล้วตัวตบายนี่ยောက်นี่ยောက်นี่นะยောက်นี่เฮ้ๆ
ကျွန်တော်ပြည်သူတူကိုဖမ်းပါတယ်လို့ပြောလို့အကုန်လုံးမဟုတ်သူမဟုတ်တာတွေတော်တော်များများကျွန်တော်တို့ပါဝင်ပေါ်တော့အကုန်လုံးထွက်ပြီးတော့တောင်းချေတောင်းချေကျိုးတဲ့ချက်များပေါ့ဗျာအခုလိုက်မှကြီးနေတဲ့မဟုတ်တာတွေလည်းထွက်လာခဲ့ကြပါဦးလို့ဟုတ်လားညီဟုတ်လားညီရဲ့နော်ညီရဲ့သူတွေထွက်လာခဲ့ကြအောင်ဖမ်းသွားတဲ့လူချားလို့အမိရလိုက်နေတာအခုချိန်မှာညီသေးလို့ဖြစ်နေတယ်ဘယ်လိုဘယ်ဖယ်သွားပါတော့ဟုတ်ပါတော့ဟုတ်ပြီကွာဟုတ်ပါတယ誰やろじゃれ。誰やろ。誰やろ。誰やろ。မင်းနဲ့သုံးတယ်လောက်အတော်အတွင်းမှာအခု live နဲ့အချိန်ကာလတော်တော်လေးပါဘူးပြည်သူတွေတော်တော်များများစုနေပါပြီမကောက်ဘူးသူကမဟုတ်တာတွေအများတော်တော်များများစုနေပြီလို့ရလာတော့ဒီရယ်ဒီရယ်ဘာသာပေးရတယ်ဒီလူတွေကိုတတ်ဖို့တို့ဘခုဒါရညလည်းဆရာပြနေပါပြီလို့好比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 有小老板好比一下哪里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 ဥသားတဲ့ညီရလားဟေ့ညီရမကောင်းဥသားတဲ့ညီရလားဟေ့ညီရညီရမကောင်းဥသားတဲ့ညီရလားဟေ့ညီရညီရအခုကတော့အယောက်90မကဘူးပြောအယောက်90မကဘူးအခုအယောက်90မကတော့ဘူးတော့အယောက်90မကတော့လိုက်ကြည့်ပါNo, no, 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 no,
်လေးများလာပါတယ်လူငယ်ကကျွန်တော်ဒီမဲ့မလိုက်တဲ့ဒီသူတွေရတယ်ဒီလိုအားပေးနေရပါ။ကျေးဇူးရှင်ဘွေးမဆန်ကောင်မလေးဆိုလားပဲကျွန်တော်ကြားရတော့တော့အတိကြတော့မပြောနိုင်ဘူးဗျာအဲ့ဒါကောင်မလေးတော့ကိုခန့်ခေါ်သွားတယ်လို့ကျွန်တော်ကြားရတာခန့်ခေါ်သွားတာလည်းဘယ်ကိုခေါ်သွားလို့ခေါ်သွားတယ်ဆိုတာလည်းကျွန်တော်အတိကြမသိရသေးဘူးဒါပေမဲ့အခုရွှေဆောင်လမ်းဘက်ကိုခေါ်သွားတယ်လို့ကြားလို့အကုန်လုံးပြည်သူတွေအကုန်လုံးမဟုတ်ဘူးမဟုတ်တာတွေအကုန်လုံးဆိုင်ငယ်ကြီးနဲ့အကုန်လုံးပတ်လိုက်နေတာတဲ့ဟာပြန်ခေါ်မယ်ဆိုရသဘောနဲ့ပေါ့ဗျာခုလို့ဆိုတော့ကျွန်တော်ဘယ်သွားလို့သွားမှမသိဖြစ်နေတယ်背的，背的，我把背的。好了。ဘာမှရဲတွေဝင်လာလို့ပြောနေတယ်။ဘယ်ကဘယ်ကကောင်းကြီးကဘာ။ဟုတ်ပြီဟုတ်ပြီ။ဒီဘက်မှာမလို့သွားမေးရ။ဝေးဒီလာကဝေအခုမြင်နေရတဲ့အတိုင်းသာဆိုတော့ရဲတွေမဟုတ်ဘူးဗျာစစ်သားတွေဗျာရှေ့မှာလေဟိုရှေ့မှာစစ်သားတွေဗျာရဲတွေမဟုတ်ဘူးရဲတွေမဟုတ်ဘူးကျွန်တော်ကတင်ပြောရရင်တော့အဲ့ဆေးရုံဆေးရုံဝင်နေအိမ်အောင်သူတို့ဟိုဖြစ်လာတယ်ရွှေတောင်တရာလူဆောင်လဲရွှေတောင်တရာတိတ်ကဆေးရုံဆေးရုံဆေးရုံဝင်နေအိမ်အောင်သူတို့ဝိုင်းလာတဲ့ပုံစံမျိုးလုပ်တာလားရှေ့မှာရဲတွေမဟုတ်ဘူးစစ်သားတွေစစ်သားတွေရှိမရဲတွေမဟုတ်ဘူးဗျစစ်သားတွေပါလုံးဝစစ်သားတွေပါစစ်သားတွေပကျွန်တော်နိုင်ငံတကယ်ကိုပြည့်ပြနေတာ
ကိုယ်ဝင်ပါဟမ်ဝင်ပါနေရတယ်စစ်သားတွေတော့ဟဲ့ဒီဘူးစစ်သားပခုပါကျွန်တော်ပခုကူပါပဲမျိုးရလဲဆိုတော့ပခုကူပါဘုန်းကြီးတွေလည်းပါလာရေလို့တော့ပြောတယ်လားကျဲရင်းနဲ့တွေ့တာမဟုတ်ပါရဲ့အခုကဟိုဟာစစ်တက်ကကျွန်တော်ဒီလူဆောင်လည်းညာနန်းတော့လက်ဖိတ်ဆိုင်ရှိလေလူဆောင်လည်းမှာရှိတယ်ညာနန်းတော့လက်ဖိတ်ဆိုင်ရှိမှာပြီးတော့ဆောက်ပါနေရဆောက်ပါနေရခဏလေးပါနော်ကိုခရိုင်းညီလေးလိုက်ကလေးရှင်းသားလေးတို့ညွှန်ပြလာအောင်နာနေရနေကလာမလာလို့คุณก็คนเนี่ยเนี่ยว่าชื่อเนี่ยยกตัวเออว่าบาเนี่ยว่าน่ะชื่อว่าบาเนี่ยว่าบาว่าบาอย่ามาคุณว่าบาอย่ามาฮะตอนนี้ว่าบาอย่ามาไอ้นี่ว่าบาเนี่ยอยู่ล่ะคุณน่ะพี่ต้องทวีซ่าเนี่ยพี่ต้องคุยไม่ได้เปล่าว่าพี่ต้องแยกซ对啊这都不够我见你吧一个呢我们是在那里边了那里边那里边卖你家的他那里亲家那那阿伯那个家啊，我们难道去不去？မဟုတ်ပဲမဟုတ်ပါဘူးဗျာပခုတ်ကူမှာပါနော်ကျွန်တော်ပခုတ်ကူမွေးတိုင်းပခုတ်ကူပါအခုပ
ဘုံကြီးတွေလည်းပါလာတယ်လို့တော့ကြားတယ်ဒါအခုကဆွေချောင်းဆွေချောင်းတကားရဲ့အနောက်ဘက်ခြမ်းပေါ့နော်ဝင်းဆောင်လည်းဆွေချောင်းတကားရဲ့အနောက်ဘက်ခြမ်းမှာအခုကျွန်တော်တို့ရှိနေတဲ့နေရာဝင်းဆောင်လည်းဆွေချောင်းတကားရဲ့အရှိတ်ဘက်ခြမ်းမှာတန်ခါတွေလည်းသွားနေတယ်လို့ကြားတယ်ဗျအစားကြတာဘခုကူမျိုးမြိုင်လန်း၆လန်းကျေးဇူးရှင်မွေးကားဆိုင်ကပုံကြည့်ရတာဆိုင်အသိအကျံဝင်ပြီးတော့ပေါ်တာဆွဲလို့လည်းမထားပါဘူးကြားရဟမ်အစ်မချားဆွမ်းလို့လုံးနေတယ်ဟုတ်လားအစ်မချားလူဝင်ရလဲလို့ဟုတ်လားဟမ်ဟိုကထမ်းတာထမ်းတာလည်းလူဝင်အဲ့ဒါနဲ့ဘောဘူးအဲ့ဒါနဲ့ဆွမ်းလို့လုံးနေရတယ်ထမ်းတာလည်းလူထုတ်ဖို့ပြောရလားအေးပေါ့ဘခုကလူဝင်ရတော့မလဲတော့ဘယ်လောက်မဆောင်းဆိုင်ရီကိုအားယူဘယ်လိုဆိုင်ရီလည်းအားယူဘူးဘောနဲ့ပါလားရောက်ပါလားဘာလို့ဘာလို့ရောက်ပါလို့ဟာတော့မှာဒီထဲမှာဒီလိုက်နေတာတဲ့ဘူးကဘူးရောပါလားရောင်းနေတယ်တက်ရှိနေတယ်ဘူးရောပါလားတော့တွေ့ရတယ်ဟုတ်တယ်ကျေးဇူးရှင်ကျေးဇူးရှင်ဆိုင်ရာတဲအောင်မြို့သူမြို့သားအောင်ဆိုတော့အဲ့လိုတရင်သေးချာတိကျတော့မဟုတ်ကျွန်တော်လည်းအဲတရားနေသီးသီးချင်းဆိုထွက်လာတာတရင်တိကျရင်တော့မလီဘူးတယောက်တစ်ပေါက်တော့ပြောနေကြတော့မဟုတ်အခုကဖမ်းသွားတော့ရဲတွေဖမ်းသွားပြီအခုကဒီဖမ်းသွားတဲ့ရဲကမြို့ဆောင်လမ်းကနေပတ်သွားတယ်လို့ကြားတာဒီမြို့ဆောင်လမ်းကနေပတ်သွားတယ်လို့ကြားမြို့ဆောင်လမ်းရွှေကြောင်းတရားနားလေးမှာစစ်သားတွေကဖမ်းသွားတဲ့ကားကိုအခုကဝိုင်းလာတဲ့ပုံစံမျိုးဖြစ်နေတာပြောရရင်ရဲစခန်းကိုဒီလိုမပို့ရသေးဘူးထင်တယ်ဖမ်းပေါ်တာဆွဲသွားတယ်ပေါ်တာဆွဲတော့ပေါ့ဗျာပြောရရင်တော့ညာ၈ :00 ကျော်ထွက်တော့ပေါ်တာဆွဲသွားတဲ့ပုံစံမျိုးဒီနေ့ကလည်းမြို့ဆောင်လက်ပတ်မှာခွန်နိုင်ခွဲလောက်ပေါ်တာဆွဲရတယ်လည်းကြားသေးတာဟုတ်ဘုဖုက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 ဘုဖအခုကူပခုကူအမတ်ဘယ်လောက်ကြမလဲလားညိုင်လဲညိုင်လဲ6လဲပေါ့ညိုင်လဲ6လဲညိုင်လဲ6လဲကျေးဇူးရှင်မင်းသားဆိုင်ငါလို့ကြားတယ်ဗျဖမ်းသွားတယ်လို့ဖတ်ခံရတယ်ကလေးပေါင်မလေးလို့ကြားတယ်ဟုတ်ဘူးပါ့ဆေးဝင်နေအရာကျွန်တော်ဆွမ်းနာလည်းသွားသေးတယ်ဗျာအဲဆေးဝင်နေအရာမှာအကုန်လုံးအမောင်အောင်ပြောခုကဆန်းသွား
ก็ต้องจีโร่ต้องจีโร่ต้องจีโร่เอ้ยนั่นชูก็ต้องจีสี่ไลน์นะสี่ไลน์ถ้าสมมติเราเจอสังเกตุเราไม่บัวแล้วก็ไม่บัวเดียวอย่างนี้เว้ยชูก็ต้องจีโร่ไอ้ที่สุดท้ายที่วันท้ายเราเจอเลยเปล่าแต่คุณจริงที่เราดูเจอสังเกตุเราไม่บัวแล้วก็พอตาซวยตาได้รู้เลยอ่ะพอตาซวยอ่ะรู้เว้ยฉันต้องต้มมั้ยเนาะกูอ่ะพั้นตัวอ่ะมึงพอตาซวยตาอ่ะตรุก้าวๆๆเว้ยเปียซี้ยองซานเลยอ่ะเดี๋ยวเปลี่ยนตัว